လသားကိုတောင်းထင်အကောင့်တွေသိမ့်မြင်ပြီးမနက်ဖြန်တဲ့ဘဲစင်ကာပူကိုကြော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့စီမံအလိန်ခံရတဲ့ပြည်သူလူထုကြီးခင်ဗျာလသားကိုတောင်းထင်အကောင့်တွေသိမ့်မြင်ပြီးမနက်ဖြန်တဲ့ဘဲစင်ကာပူကိုကြော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့စီမံအလိန်ခံရတဲ့ပြည်သူလူထုကြီးခင်ဗျာ เอ้ยสังโกญีตริยะเรจัมมายีกยูซาอิบราฮิมโมโฮลัตอะโคซีเมอูฮุเซนคัมอ่าบลูดิตက်หลาจามิแล้วบ่သိอูโกโมโกโกอ่าซูออซูออซากีลาဟုတ်ပါแล้วซูออซากีဖြစ်မယ်เมียเอ้ใต้อ่า ဗေယွန်ကနေတာကနေတာဆိုတော့ကနေတာပေါ့ကိုလူမော်မင်းတော့ဆဲချင်တဲ့ကောင်တွေပါခေါ်ပေးမယ်ကတ်တူကိုကကိုဆဲနေအိမ်ပါအပတ်ကြီးသေးပါထိုးပြီးဆဲပေးမယ်နှင်းစုမွန်ကျော်မိုဟာမက်နိုင်နိုင်အေးဩစတေးလျာရောအခြေအနေကောင်းရဲ့လားအာရကန်သားကြီးမင်္ဂလာပါအကိုကိုလူမော်ကိုလူမော်ဟေးကျေးဇူးများအိတ်တင်တယ်မင်္ဂလာပါ အာနင်းချယ်ရီနင်းချယ်ရီရယ်သတိရတယ်ဒံပေကျော်သတိရတယ်အာဖယ်ရိုဇာဝင်းပေါ့အာမီသီဂျန်လာကြောကြောအလုံးမသတိရတယ်ချစ်ရင်သူဟုတ်ပါတယ်ချစ်ရင်သူဒီမဒီဒီရဟာတက်လိုက်ရဲဆိုလို့ရှိရင်အွန်လိုင်းမှာခင်ဗျားတို့နတ်မယ်ဖတ်လို့မရဘူးဖြစ်နေရဗျာကျွန်တော်ကညတော့ဘလူးတွေဘလူးတွေလုံနေကြလဲတော့ ကျွန်တော်လည်းစဉ်းစားလို့မရဘူးအာ नो नो ဟုတ်ပါတယ်ဖောနော်နော်လားနော်နော်လားမင်္ဂလာပါယာမဝရီအေးဘယ်လိုတွေဖြစ်နေလဲကျွန်တော်ဒီဘက်မှာရတယ်ဟိုဘက်မှာမရဘူးဖြစ်နေสวัสดีครับสวัสดีครับเจาะจ๋าเลยสวัสดีมูฮัมหมัด99ဟုတ်ပါတယ် you know what ကို you know ไอ้ตริยရဲ့ศิลปบุคคริตริยရဲ့ creating a vortex of stuff that draws up sand, gravel and gold from the river erosion floor. This is as he comes to deposit it into the sluice box where the heaviest gold Oh, ဒီဘက်ဒီဘက်မှရပြီ။ဟိုဘက်မှမရဘူး။ကျွန်တော်ဥမာဗမာလိုကဒီမှာဖတ်လို့မရလို့ဗျ။အာတန်းထုံးဦးဒီမှာလည်းကိုယ့်ရဲ့ဟုံးဆောင်လို့ရှိတယ်။ကိုအောင်လင်းဟင်းတို့တွေရှိတယ်။အဲ channel လူတွေသိသိတယ wow, ်ရက uh, ိ uh ုတင်ရွှေတော့ရှိတယ်မော်လဖိုင် grain sort ရရောဂျိုတစ်လင်ဆန်ဟုတ်ပါပြီဝင်းမေဗာအကြောင်းပြောမလဲဆိုတော့အာကိုတန်းနိုင်ဟုတ်ပါတယ်ဝင်းနိုင် UTL Jesus မျှခြင်းပါတယ်မင်းနင်းဝေသတိရတယ် A present အကကို ठी 看到了吧，后面。哎，过了。 看哪里吧、啊，看下三亚那里了，怎么云南的幺戏也不要你了。 ဘာပဲကျွန်တော်တို့မှာစာရေးလက်ပြလာပါအရှင်ဖေဟာဥတည်ပါတဲ့ဖေဟာဥပဇင်းပုံထဲမှာတက်လာလို့အကုန်လုံးကိုလည်းကျွန်တော်ချက်ပါတယ်အကုန်လုံးကိုလည်းခင်ပါတယ်ကျွန်တော်ပြောချင်တာကတော့သူများနိုင်ငံအနေနဲ့ကျွန်တော်တို့ဗမာပြည်เนี่ยမတူ ကိုမင်းနိုင်ရည်သတိရဒေါ်လာလာဒေါ်လာလာဝင်သတိရတယ်ကျွန်တော်တို့ဗမာပြည်เนี่ยตฉาနိုင်ငံเนี่ยไม่ตู่ไม่ตู่ได้ปีมาม่าอโกโร่เราเจอเราบอกเจินโร่နိုင်ငံกาโหなおဆုံးกุกกูပြောရင်တော့ဗျာโหကျွန်တော်တို့နိုင်ငံกา engineer တွေอ่ะปาเมยงค์อูไล่နေอ่ะโห engineer ဖြစ်တဲ့လူတွေอ่ะปาเมยงค์อูไล่နေอ่ะตีทวนพยายาม တီထ yup. <po> fo ွေဖိ وا, ု့အချိန်မရှိဘူးအစိုးရရှိမှပါမေယောကိုလိုက်နေရဒ ார ီယပြောလို့ရှိရင်ဟာမင်းကဆရာဝန်ပြောပြပြီအင်ဂျင်နီယာပြောပြပြီဆိုတာကျွန်တော်တို့နိုင်ငံနဲ့တခြားနိုင်ငံတွေနဲ့မတူတဲ့ကိစ္စကိုကျွန်တော်ကနေပြောတာပါကျွန်တော်တို့နိုင်ငံမှာအင်ဂျင်နီယာတွေဆိုတာဟာအဆောက်အဦတွေဆောက်မယ်တီထွေမယ်ပေါ့ဘာပဲပြောပြောကျွန်တော်မန္တလေးကအင်ဂျင်နီယာညီလေးတွေတို့ ကျနော်ရေးရဲလေလေချစ်တယ်။ဟုတ်ดิဖြစ်စေမဟုတ်ดิဖြစ်စေဗမာပြည်အတွက်တို့လူရှူဇက်တို့ပါတို့တို့ထွင်တယ်။အခုကဗမာပြည်မှာဖြစ်နေတဲ့အင်ဂျင်နီယာတွေရလေအင်ဂျင်နီယာအလုပ်မလုပ်ရဘူး။ဟာအဲနဲ့ဏီဘောတွေနဲ့ပေါင်းရမယ်။ဏီဘောတွေနဲ့ပေါင်းရမယ်သိရမလား။ဟိုဟာလောက်ရမယ်ဒီဟာလောက်ရမယ်။ဟာပါမေးကိစ္စပဲလိုက်နေကြတော့အင်ဂျင်နီယာတွေကကိုယ်လောက်ရမယ်အလုပ်ကိုယ်မလုပ်ရတော့ဘူး။ဒါဘာဖြစ်လို့ကျွန်တော်ပြောတာလေဆိုတော့ဖိလန်နိုင်ငံမှာဗျာ။ ဟာအခု covid-19 ဖြစ်တဲ့ဆိုလို့ရှိရင်တကားဖွင့်တာကျွန်တော်တင်ထားတယ်မလားဒီလိုမျိုးလမောင်းနဲ့တလိုဆွဲဖွင့်နဲ့ဟာတွေထွင်ပြီးကဘာကဘာပေါ်မှာရှိတဲ့ဈေးစာဤတွေအကုန်လုံးကမာလိုက်ပြီဆိုလို့ရှိရင်ကဘာပေါ်မှာရှိတဲ့ဈေးစာဤတွေကမာလိုက်ပြီဆိုလို့ရှိရင်ဒီလုပ်ငန်းတွေဗျာအလုတ်သမားတွေရမယ်ဝင်းငွေတွေရမယ်ဒါမျိုးတွေကိုကျွန်တော်ကပြောတာဗျာကိုယ့်နိုင်ငံကိုဖြစ်စေခြင်းလွန်အာကြီးလို့ကျွန်တော်ပြောတာကိုယ့်နိုင်ငံကိုဖြစ်စေခြင်းလွန်အာကြီးလို့ကျွန်တော်ပြောတာ ဒါပေမဲ့ကျွန်တ <c oughs> ော်တို့နိုင်ငံဖြစ်နိုင်မှုအနေထားကမရှိသလောက်ဖြစ်ကုန်တယ်။ဆရာတော်အရှင်အရှင်ဦးဟုတ်ကြီးအာမောင်ကျောင်းသားဦးတင်ပါ रे ဗျာအငြင်းတန်းလဲသတိရပါဗျာ။ဒါတော့ကျွန်တော်တင်ောင်းောင်းညပြောပြမယ်။ကျွန်တော်တို့ဖင်လန်နိုင်ငံဆိုတာကလူဦးရေ9000လောက်ပဲရှိတဲ့နိုင်ငံလေးဆရာဦးမျိုးတင်သာအာကျွန်တော်သတိရတယ်ဆရာဦးဘုတ်ရပါစေ။အစ္စလာမို့အလိုက်ကုန်ဗော ရမဒန်ဥပုဘ္လလည်းရောက်လာတဲ့အခါကျတော့အစ္စလာမ်ဘာသာဝင်တွေကျွန်တော်ညီအစ်ကိုမေ आ, ာင်နှမတွေအကုန်လုံးပေါ့ဒါအစ္စလာမ်ကိုအလိုက်ကုန်းပေါ့ဥပုဘ္ဗရရပါစေလေကျွန်တော်ဆူတောင်းတယ်ကျွန်တော်တို့ပြောချင်တဲ့ကိစ္စကပညာရေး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 အဲ့ဒါမျိုးကျွန်တော်တို့ကပြောနေတယ်လွန်ခဲ့တဲ့၁၀မိနစ်လောက်ကလည်းပညာရေးပညာရေးပညာရေးအခုလည်းခင်ဗျားတို့ကိုထပ်ပြောမယ်ပညာရေးပညာရေးပညာရေး ပညာရည်ပညာရည်ပညာရည်ကျွန်တော်တို့နိုင်ငံသည်အိန္ဒိယへတရုတ်へနိုင်ငံကြီးနှစ်ခုးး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 း အလုတ်ကြမ်းသမားတွေအနေနဲ့ပြောမယ်ဆိုလို့ရှိရင်အိန္ဒိယကသူ့နိုင်ငံသားတွေကိုဈေးပေါပေါ့နဲ့ဈေးွက်ထဲဝင်လို့ရတယ်ကျွန်တော်တို့ဗမာနိုင်ငံသားတွေကဈေးပေါပေါ့နဲ့ဈေးွက်ထဲဝင်လို့မရဘူးခင်ဗျားတို့ထပ်ပြောဦးမယ်เนาะဒါအိန္ဒိယကထိုင်းနိုင်ငံဘက်ကိုဝင်းမလာတည်လို့တကယ်လို့အိန္ဒိယနိုင်ငံသားတွေထိုင်းဥဝင်းလာပြီးဆိုလို့ရှိရင်ဗမာတွေရဲ့အလုတ်သမားဈေးွက်ပေါပျောက်သွားလိမ့် ဒါခင်ဗျားတို့အခုထိုင်းနိုင်ငံမှာအလုအလုံနေတဲ့ဗမာနိုင်ငံသားတွေရှိတယ်။အကယ်၍များအိန္ဒိယနိုင်ငံသားတွေထိုင်းစဲကွတ်ထဲကိုအလုတ်သမားစဲကွတ်ထဲကိုရောက်သွားရင်ကျွန်တော်တို့ဗမာနိုင်ငံသားတွေရှင်ပြန်ဖို့ဆိုတာတော်တော်ခတ်သွားလိမ့်မယ်။ဒါခင်ဗျားတို့ကျွန်တော်အခုပြောနေတာအဲ့ဒါရည်စရာတွေတစ်ခုမှမပါဘူးနော်။ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေထိုင်းစဲကွတ်ထဲကိုရောက်လာလို့ရှိရင် ကျွန်တော်ဗမာနိုင်ငံသားအလုသမာတွေဈေးကွက်ပြောက်သွားလိမ့်အလုသမာတွေဆိုတာကရွှေ့ပြောင်းနေကြတာစိုက်သက်လင်းဟိုမှာတအားချစ်တဲ့မွတ်မွတ်ထားပါတော့ဂျိုးကြတွေပါနေမလောက်တော့နဲ့စော်ဝါဒီခတ်လည်းမလောက်တော့ဘူးထားပါတော့ခင်ဗျားတို့ကိုကျွန်တော်ပြောတာအလုသမာဈေးကွက်ဒီအကုန်လုံးကလှဲ့နေ လို့ဆိုဗင်္ဂလားဒေ့ရှ်နိုင်ငံကအလုအတ္တမားတွေထိုင်းနိုင်ငံကိုမလာသေးဘူးဆိုတာမလေးရှားဈေးကွက်ပြွင့်နေလို့မလေးရှားဈေးကွက်ပျောက်သွားရင်ဗင်္ဂလားဒေ့ရှ်အလုအတ္တမားကထိုင်းနိုင်ငံတွေကိုဝင်လာမှာထိုင်းနိုင်ငံကအလုတ်ပိုက်ရှင်တွေရအလုတ်ပို့လုတ်တဲ့လူဒါမှမဟုတ်လို့ရှိရင်ဈေး내တဲ့လူရှိလို့ရှိရင်ဗင်္ဂလားဒေ့ရှ်နိုင်ငံသားတွေကိုပြန်ခိုင်းသွားလိမ့်မယ်အဲ့ဒီလူခိုင်းသွားရင်ကျွန်တော်တို့မြန်မာတွေဈေးကွက်ပြောင်းဦးမယ် အေးအေးရိရရဲ့မဟုတ်အကူမမောင်အေးရမှန်တယ်ပြောတယ်ဂျေစုတင်တယ်ဒါတွေကိုကျွန်တော်တို့ကတွတ်ပြီးတော့ငါတို့နိုင်ငံမှာပြည်တွင်းစစ်ကမဖြစ်မနေရပ်အခုအချိန်မှာဆိုလို့ရှိရင်ကျွန်တော်ဟာဗမာခေါင်းဆောင်တယောက်ဖြစ်ခဲ့မယ်ကျွန်တော်ဟာဗမာခေါင်းဆောင်တယောက်ဖြစ်ခဲ့မယ်ဆိုလို့ရှိရင်တိုင်းရင်းသားတွေကိုဖက်ဒရယ်ပေးဖို့အတွက်မဖြစ်မနေကျွန်တော်တို့လိုအပ်တော့ တိုင်းရင်းသားတွေကိုဖက်ဒရယ်မပြည့်မနေပြေးရအောင်ကျွန်တော်တို့ခွဲထုတ်ရအောင်ကျွန်တော်တို့ကိုဒေသကိုတိုင်းကိုတောင်မှကျွန်တော်တို့ကောင်းကောင်းမအုပ်ချုပ်နိုင်ရင်တိုင်းရင်းသားတွေကိုတွားပြီးတော့ကျွန်တော်တို့อ่ะအုပ်ချုပ် ਨਹੀਂ လို့မရတော့ဗမာခေါင်းဆောင်တွေတေးသေးသေးချာချာစဉ်းစားဖို့ပြောတာဗမာခေါင်းဆောင်တွေတေးသေးသေးချာချာစဉ်းစားဖို့ပြောတာခမရိုးက ommunity တဲ့ပေါင်းပြီးတော့ ရခိုင <c oughs> ်တိုင်းရင်းသားတွေကရခိုင်တိုင်းရင်းသားတွေကလူမျိုးရေးခွဲခြားတာလို့တည်းဆိုပြီးခမားတို့ပြောတယ်။ခမားတို့ဗမာរីလို့တဲ့